Hi guys ဟုတ်ပါတယ် Vicky ပဲဖြစ်ပါတယ်ဒီနေ့ Vicky ပြန်ကျွန်မပေါ့သွားလေးလာပေါ့နော်ပစ္စည်းပေါ့နော်ဒါလေးစက်ခိဟိုဒါလေးကိုခိုင်းတယ်ဒါမှမဟုတ်ဘာကနာလေးချီဥတော့အေးမရဘူးမရပါဘူးကဲပေါ့နော်ဒီ Corrected Dream Tower လေးဖြစ်ပါတယ်ဒီ tower ပေါ့နော်ဆက်ချင်တဲ့သူရှိလို့ရှင်ပါနေနေဟောက်စားဒါရဆရာကြီးတွေပဲကွာအေးအေးဆေးဆေးကြုံနေတာဟိုးစားပါဘာလဲRoblox ဆိုတာဘယ်နှလားရှိပြီလဲဆိုတော့ Roblox ဆိုတာကတလပဲရှိပါသေးတယ်အရန်ကျွမ်းနေပေါ့နော် Roblox က roller ဖြစ်တဲ့အတွက်တလနဲ့ကောင်းကျွမ်းနေပေါ့နော်တချို့ကလည်းခက်တယ်ပေါ့နော်ကောင်းဆိုအလေအလတ်ပေါ့ငါဖြိုးဒီကွာရမရနီးဘူးလေတဲ့ဖိုက်တာဝဲစလောင်းအဲ့ငါကြောအဲ့မှာပတ်တနာပတ်စားနေစီမင်းကနီးလာတယ်ဒါမှမဟုတ်ပိုက်တာပိုက်တာ โอสကေပါအဲ့အပေါက်ထဲရီဟမ်စမောဆုံးပေါ်ရဝင်လာရစားလိတ်ဘူးတဲ့အစားလေးဆွဲကြည့်မယ်တော့ရမင်းအားလေးအဲ့ဝဲနဲ့ကထောင်လိုင်းမကောင်းဖီထွေးတို့ကိုက်ကြည့်ဖြစ်ပြီးတော့ဒီနောက်ကျတော့တနိုင်မှာတော့ကောတော့မှရှိတယ်တူရချင်းပါပဲနေရာချင်းပေါ့နော်ခိုင်နဲ့ခိုင်ကဲဟုတ်ပါပြီလိုင်းကောင်းချက်ကဲဒီနေရာလေးကိုကြောက်လိုက်ပါနော်ဒီနေရာလေးကိုကြောက်လိုက်နည်းနည်းလေးလက်လွန်သွားပါတွေးရလည်းကြည့်ကြဝေးတာနဲ့ပေါ့မင်းသမီးခင်လေးနှွဲ့တယ်အဝါနဲ့အော်တို့တော့ကျုံကဆုံးတယ်နဲအေးပေါ့ကြိုက်ဘူးနေနေအေးပေါ့အကျုံဒီနားရရင်ပဲတော့မလိုင်းကကိုတစ်ခေါက်ကလည်းစော့ပြီးလိုင်းမကကျုံလေးရောက်ပဲအေးပေါ့ဆက်လို့ပါအေးပေါ့ဆက်လို့ကနားဒီကရှိတယ်တက်လာလိုင်းမကောင်းကဲပရလုံးဝလည်းလုံးလို့မရတော့ဆိုဒီနေ့တော့တော့ပါပဲ